ဒီကနေ့ကတော့ကျွန်တော်တို့ပက်ဒရိုဂျာနယ်နဲ့ဒီနိုင်သားနိုင်ငံရေးတိုင်းသားနိုင်ငံရေးရဲ့ပြည်ပခန့်နယ်ငင်းချမ်းရေးဆိုင်ရာပိဆိုင်ရတွေကိုလေ့လာနေသူပေါ့နော်သူတွေဒီဆရာဆိုင်းထွန်းအောင်တွေနဲ့ကျွန်တော်တို့ဒီဒေသန္တရဆိုင်ရာစီမံအုပ်ချုပ်ရေးနဲ့ပတ်သက်ပြီးတော့လေ့လာသုံးသပ်ထားတဲ့စာတမ်းတွေကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေဆွေးနွေးပြီးတော့အင်တာဗျူးသားကြမှာဖြစ်ပါတယ်ဆိုတော့ခုနကဆရာပြောသွားတဲ့အထဲမှာပေါ့နော်ဒေသန္တရအုပ်ချုပ်ကိုယ်ပိုင်အစိုးရနဲ့ဒေသန္တရအုပ်ချုပ်ရေးကဘယ်လိုကွာလဲပေါ့နော်ဆရာအဲ့ဒါဘယ်လိုအဓိပ္ပာယ်ဖွင့်ဆိုလို့ရမလဲဆရာအဲ့ခုနဟိုကျွန်တော်လည်းဟိုအချမ်းပြတော့ပြောထားပါတယ်ဟုတ်တယ်ဟိုကွာဟာချဲ့ရတော့သူကဟိုဒီကံရောပုံပိုင်းဆိုးရမှာတော့ဗျာဟိုသက်ဆိုင်ရာကောင်စီတွေပဲဖြစ်ဖြစ်ဒီအုပ်ချုပ်ရေးတွေတာဝန်ထမ်းတဲ့ဝန်ထမ်းတွေကိုခန့်ထားနိုင်တာဟိုနောက်ပြီးဟိုပေါ့သူ့မှာရွေးကောက်တင်ရောက်ခွင့်တို့ဘာလို့အပြေအဝရှိတာတော့ဗျာဒီရဲ့အုပ်ချုပ်မှုပုံစံနောက်တစ်ခုကဒီဘာနာရေးအစီအစဉ်ဖို့စကရရပါတယ်။အောက်စီမံကဝယ်မှုရပါတယ်ဒီ။ဒီမှာပြည်ပြည်ဝဝလုပ်ပိုင်းတရှိနေတာမျိုးဟိုပေါ်လာပါ။အဲ့ဒါဒေသနာကအစိုးရတွေမှာတော့တခါလေညဥမာရေကောက်ခံကောင်စီရှိရလဲရှိနေမယ်။ဒါမှမဟုတ်ရေကောက်ခံဟိုဦးစီးဖွဲ့လိုဟာမျိုးရှိရတော့ရှိနေပဲ။ဒါပေမဲ့သူကအပြည့်ဝသူလွတ်လပ်နေတဲ့ဟာမျိုးမဟုတ်ပဲနဲ့အပေါ်ကနေသူ့ရဲ့ software unit သဘောရှိနေတဲ့သူ့ရဲ့တပ်တရား government ကိုဝင်ဖြတ်လို့ရတယ်အာမျိုးတွေဖြစ်ဖြစ်နေတာဥမာအီလီယားလို့ပြောပါဗျာအရင်တော့ Federal Unit တွေကိုဖြတ်သိမ်းတာတို့မလို့ဒီအပေါ်ကနေလုပ်နေရတာเนาะအဲ့တော့ကိုပိုင်ဆိုရလို့ဟာမျိုးမှာကြတော့သူကမရှိဘူးဟိုခြေကဥပဒေအရသူ့ကိုတိတိကျကျပြတ်ခံပေးထားတဲ့အိမ်နဲ့မြေအတွက်တိတိကျကျပြတ်ခံပေးထားတဲ့ဟာမျိုးတွေဖြစ်နေတာဖြစ်နေတာဒါမှမဟုတ်ပြည်နယ်ဖွဲ့စည်းပုံအရဟိုတိတိပပပြည်နယ်ဖွဲ့စည်းအုပ်ချုပ်ပုံခြေကဥပဒေအရတိတိပပပေးထားတဲ့ဟာမျိုးတွေဖြစ်နေတာအဲ့လက်ချက်ပါဒီကပါတော့ဟိုလောက်ပိုင်းဝင်နေအများကြီးရှိတာတို့နဲတာတို့အဲ့တော့ဟိုပြောမယ်ဆိုရင်ညာဦးမှာဟိုကန္တာရေးစီမံကွာတော့လည်းဖြစ်ဒီမှာနိုင်ငံရေးစီမံတော့အုပ်ချုပ်မှုဆိုင်ရာစီမံတွေဥပဒေဆိုင်ရာစီမံတွေအဲ့ဒီ၄မျိုးတော့မှာကွာတာပေါ့နော်အဲ့တော့ခုနကျွန်တော်ဥမာပေးလို့ပါပဲဒီအိန္ဒိယတို့ဘာလို့ဆိုရင်သူကအပေါ်ကနေဝင်ဆက်ခွင့်ရလို့သူလောက်ပိုင်းဝင်တော့ဘာမှမရှိဘူးဒေသနာကိုပိုင်ဆိုရတော့ဥမာမူဂျိုချောင်းလိုဟာမျိုးတို့ဒီရောက်ပြီးလို့များပညာရေးကိုပြတတ်တဲ့စာကြည့်တိုက်တို့အာကလာအနာယူပန်းဖြေဘာသာရေးဆောက်အုပ်ရေးပေးဝေးရေးဒေတာတို့ကလမ်းလို့ကိစ္စလောက်တွေရှိတယ်။အဲ့တော့ဥပမာခိုင်ခိုင်မာမာရှိတဲ့ကနေဒါလိုစနစ်ရေးသူရေးရဲတို့မိသတ်တို့အရတကောက်ွယ်ရေးတို့ရေကောက်ပွဲမှတ်ပုံတင်တို့လူမှုဖူလုံရေးဆိုင်ရာကိစ္စတွေနောက်အခြေခံကျန်းမာရေးတို့ဆေးရုံတို့ကိစ္စမျိုးတွေမြို့ပြစီမံရေးဆွဲတာဒေတာတို့ကလမ်းတွေစိတ်ကနေစိတ်လိုကိစ္စတွေစားသုံးမှုကောက်ွယ်ရေးအာဂဘာအနာယူပန်းဖြေထမ်းဖို့ပြတဲ့ဝန်ဆောင်မှုတွေကနေစီးပွားပြုလုပ်မှုတွေအထိပေါ့နော်။သူကဥမာတချို့အားတွေကြာရင်ဒီတာတောင်းဝင်ရှိတဲ့ဟာဖြစ်ရင်ဖြစ်မယ်ပူတွဲပေါ့လေ။ဒေတာအစိုးရနဲ့ပူတွဲဝန်ဆောင်မှုနောက်တစ်ခုကကိုယ့်ဘာကိုဒီတာဟိုမိမိဆုံးတဲ့ချက်နဲ့မိမိလုပ်နိုင်တဲ့ဟာမျိုးတွေဒါမျိုးတွေကွာအောင်တော့နော်။အဲ့ဒီဒေတာတော့အစိုးရနဲ့ဒေတာတော့ကိုယ်ပိုင်အစိုးရသတ်မှတ်ချက်ထမ်းမှာလို့ဆိုလို့ရအမည်နာမရပြီကွာတော့ဒီပုတ်ပိုင်ခွင့်ညပါကွာတော့အဲ့တော့အခုလက်ရှိကျွန်တော်တို့ခြေကဥပဒေရရှိနေတဲ့ဟို2000ခြေကဥပဒေရပြီးခဲ့တဲ့ဆယ်နှစ်အတွင်းမှာရှိနေတဲ့ဥပမာကိုပိုင်ဥချုပ်ခွင့်ဒေတာပေါ့ဗျာဥပမာပေါ့အိုဝဲဒီပလောင်ဝဲဒီနာဂကိုပိုင်ဥချုပ်ခွင့်ရဒေတာဝဲဒီသူတို့နဲ့ပြန်ရှင်ကြည့်ရင်အများကွာတော့ဥပမာဟိုဦးစီးဖွဲ့နေတဲ့ပပတော့ကိုတင်မြောက်ခွင့်ရှိတယ်အဲ့တော့ဥပမာတမလို့တော့ကိုယ်စလဲတွေပါတယ်အဲ့တော့မိမိဆုံးပြခွင့်နဲ့မိမိတကယ်တမ်းကျတော့ဟိုလောက်ပိုင်ခွင့်မရှိဘူးပေါ့ဗျာเนาะဟိုသူဇရာအခြေခံဥပဒေဇရာ3ရတော့ကျွန်တော်ထင်တယ်ဟိုပေးရတဲ့ဟာတွေတော့ရှိပါတယ်ဟိုမြို့ပြနဲ့ခြေလက်စီမံကိန်းများတို့နောက်တစ်ခါဒီဆောက်တဲ့ပြည်သူ့ကျန်းမာရေးစီမံလုပ်ငန်းဟိုမိဘကောက်ွယ်ရေးစကြံမြေထိပ်ရင်းနှီးလက်ဆက်ဈေးများဘာညာတော့သူပေးထားတယ်ဒါပေမဲ့ဥမာအဖြစ်ဟိုကိုယ်ဆုံးပြခွင့်တော့လုံးလုံးမရဘူးသူပေးရတာရှိမယ်ပြည်နယ်ခွင့်ပြုချက်တို့ဘာလို့ဥမာစစ်ချက်မြေလောက်ပဲလုံးလို့ရတာတော့မြေတောင်ကိုပေးလို့မရဘူးเนาะမြေတောင်ဖြေုပ်လက်ခံမှာမရှိဘူးเนาะအဲ့ဒီအားမျိုးဖြစ်တယ်ဥမာစီကျွန်တော်တွေ့ကြုံရပြောဥမာစီပင်ဥပဒေလိုဟာမျိုးပေါ့ဗျာဟိုဇရာ၃ညခြေခံဥပဒေမှာကိုပိုင်အောင်ချုပ်ပြတဲ့ဓာတ်တွေကလောက်ဆောင်ပေးနိုင်တဲ့ဝန်ဆောင်မှုတွေကပေးရတဲ့စီပင်လည်းပါတယ်ဒါပေမဲ့ဟိုဥပဒေကဆွဲပြီးမှကိုပိုင်အောင်ချုပ်ပြတဲ့ဓာတ်တစ်ခုဟာဒီဥပဒေကဆွဲပြီးမှပတ်တင်ရတော့ကြတော့အဲ့ဒါအခြေခံဥပဒေခုံရုံးမှာပြန်ပြီးမှဟိုဖြည့်ရှင်းရမလို့ဖြစ်နေတာ
တကယ်တမ်းကျတော့သူမရဘူးစီတဲ့ဥပဒေတွေကကျွန်တော်တို့ဒီမှာပြည်နယ်တိုင်းဆင်ရဆွဲတာเนาะအဲ့တော့တကယ်တမ်းဒေတာနာကိုပိုင်ဆွဲရလို့ဟာမျိုးတွေကသူ municipal ဥပဒေပတ်ဆွဲမှာအဲ့တော့ဘ ਹੁ လောက်ပိုင်ခွင့်ဟိုဒေတာလောက်ပိုင်ခွင့်ခုနကျွန်တော်ပြောလို့တီချာဆုံးဖြတ်ခွင့်တွေပါလေကတော့ဖွဲ့ထားပေးတာတော့ရှိတယ်ဒါပေမဲ့ကိုယ့်အကူဆွဲမှာเนาะကိုယ့်ဒေတာထူဆမှုဒီဒီဒေတာအတွက်ပုံကြစရိတ်နဲ့ဒီဒေတာအကျခံနိုင်တဲ့အခွန်ကိစ္စမျိုးနဲ့နောက်တစ်မျိုးနဲ့သူကျွန်မသူအလုပ်ကမပေးရတဲ့ဥမာနေစားစရိတ်တွေပဲဖြစ်ဖြစ်ကျွန်တော်တို့ဥမာ contract လုပ်ငန်းမှာညာเนาะဟိုလန်ဒရာပြီးဆောက်ရေးလုပ်ငန်းတွေပါဟိုဆိုင်းတဲ့နီးလို့ဘီလတ်မျိုးပေါ်ပေါ်ရနိုင်တဲ့နေရာကတ်တရာပေါ်ပေါ်ရနိုင်တဲ့နေရာနဲ့ဟိုဈေးရှားတဲ့ဟိုနာဂလိုနေရာမျိုးသူကျွန်မသူเนาะအဲ့တော့ဟိုဒါမျိုးတွေကလည်းအကွန်စီမာကန့်ကွဲကွဲတို့ဘာလို့မှဟိုပထမထဲဖြစ်ပြန်လို့ပေါ့ဗျာเนาะအဲဒါပေမဲ့ဒီရဟာနဲ့ပြန်ကြည့်မဒီရတော့ပွက်လေးပြောရတော့ဟိုဒီကတော့ကိုမိုင်ဆိုးရလို့လည်းပြောဖို့ခက်တယ်เนาะဟိုတော်တော်လေးလောက်ပိုင်ခွဲနဲတဲ့ဟာမျိုးဖြစ်တယ်နောက်တစ်ခုကဘဟိုပဲသွားတာဖြစ်တယ်မြူဒီစပယ်ဟိုစီပင်မှာပဲချီချီဟိုဖေအုပ်မှာပဲချီချီစီပင်ကဒါတော့မှပြည်နယ်တိုင်းစစ်မှာပေးချက်လိုက်ကမ္ဘာရက်ကွက်အုပ်ချုပ်ရေးမှုတို့သူရေကောက်ပွဲလေးတွေပေါ်လာတယ်။ဒါနဲ့သူ့မှာတတိယပါးလုတ်ပိုင်လို့ရှိတယ်။ဒါပေမဲ့အရေးပါတဲ့မြို့နယ်ဆင့်တို့ဟာဒီတော့ဟိုထွေအုပ်ဖြစ်နေတာပေါ့နော်။မြို့နယ်မှာဒီကောင်စီတွေအုပ်ချုပ်တာတို့ယူနီစပယ်အုပ်ချုပ်ရေးတို့မဟုတ်ဘဲနဲ့သူကအပေါ်ဘက်ထက်အောက်ညာတာဝန်ခံတဲ့ဌာနမျိုးဖြစ်နေတာပေါ့။နောက်တစ်ခုကထွေအုပ်ကအာဏာတအားများလုံး။ထွေအုပ်အာဏာတအားများလုံးတဲ့ကိစ္စကကျွန်တော်တို့ဒီဖက်ဒရယ်စနစ်သွားဖို့ပဲဖြစ်ဖြစ်တော့ဟိုဒေတာတို့ကကိုပိုင်ဆိုရဒီတပ်ပိုင်ရာကဘာမှမပေါ်ဘူးပဲဖြစ်ဖြစ်သူကတော်တော်လေးအနောက်ဆက်ဖြစ်နေတဲ့ပိစာဖြစ်တယ်နော်။တော့ဒီတဲ့ရေးမှာရဲတွေကိုဘယ်လိုတာဝန်ဆွဲမလဲ။ရဲကကျွန်တော်တို့ကတိချာဌာနလို့ဖြစ်တယ်။နော်။ဟိုအစိုးရရပ်သားအစိုးရအောက်မှာလည်းရှိဘူး။သူကအပေါ်ကမေ့နေတယ်ဒီမှာ။နော်။အဲ့တော့ဥမာကျွန်တော်ပြောရမယ်ဆိုကျွန်တော်တို့ပါလီမန်ဒီမိုကရေစီခင်မှာပဲကြည့်ကြည့်ပါဦး။ဥမာဟိုမြို့နယ်တွေမှာအုပ်ချုပ်ရေးနှစ်ခုမထမ်းအောင်လုပ်ထားတာအမှ really spare လို့ပေးထားတဲ့မြို့တွေမှာရှိတယ်ကျွန်တော်တို့အတွင်းဝင်အုပ်ချုပ်ရေးရှိအခုဒီကိစ္စမှာကတော့ကြောင်းပြဖြစ်နေတာစီပင်လည်းရှိတယ်ထွေအုပ်လည်းရှိတယ်ခင်ဗျာတကယ်တော့ဟိုဒေတာမစီမှာကန့်ကွက်ကိုရဟို really spare ကိုပိုင်ဆိုရတွေဖြစ်နိုင်တဲ့လားလောင်သူကထွေအုပ်ကတော်တော်လေးအဟန့်ထားပေးတယ်နော်နောက်တစ်ခုကဒီစီပင်တွေပါလေအောက်တွေမှာရဲတွေပါလေရှိတဲ့ဟာမျိုးတွေနော်ဟိုဆော့ဖ်ဝဲနိုင်ငံတွေမှာလည်း2မျိုး3မျိုးရှိပါတယ်ရဲတွေကနော်ဟိုဒါမဲ့တော့သူရဲ့ချိတ်ဆက်မှုတို့ဟိုဒေတာရဲတို့ဒီအပေါ်နေလာတဲ့ရဲတို့ဟာဒါမဲ့သူရဲ့ချိတ်ဆက်မှုပုံစံပြောင်းသွားတော့ဒီမှာကျတော့ရဲကအပေါ်ဝဲသူတောင်းပန်ခံတာပေါ့နော်အဲအဲ့ဒီဟာမျိုးတွေဖြစ်သွားတော့နော်အဲ့တော့ဟိုဒီမှာတော့ဟန့်တာတော့ခုနကကျွန်တော်ပြောလို့ဒီလုံကြုံရေးကာကွယ်ရေးတို့ဒီအုပ်ချုပ်ရေးတို့မှာဟိုအပေါ်ဝဲတောင်းပန်တဲ့ဟာဖြစ်တာတော့တော့ဖြတ်နေတာပေါ့နော်တောင်းပန်ခွင့်တွေဖြတ်နေတဲ့ဟာဟိုမင်းနောက်ရွေးကောက်တင်ရောက်ဖို့စနစ်ရဆိုရင်ဟိုလည်းပပဒီရွေးတဲ့ company စနစ်တွေပေါ်လာပြီမဲ့ကျွန်တော်တို့လူတကူမဲတမဲနဲ့ချက်ချက်ပြန့်ပြန့်ဒီ town hall meeting တွေပိုင်းနဲ့ရွေးကောက်တဲ့စနစ်မျိုးတွေပိုင်းမှာဖြစ်သွားလို့ဟို data တော့ဟိုအုပ်ချုပ်ရေးနဲ့ရရှိရင်ဒီ functioning ဖြစ်ဖို့အတွက်ပေါ့ဟိုကိုယ်ပိုင်အုပ်ချုပ်မှုကောင်းမွန်တဲ့စနစ်တွေပေါ်ဖို့ခန္ဓာဖြစ်နေတဲ့စနစ်တွေပေါ့နောက်တစ်ခုကတော့ဒီ capacity တို့coordination body တို့ဒါတွေကတော့အများကြီးရှိဦးမှာဟုတ်ကဲ့ပါဆရာဟုတ်ဆိုတော့ကျွန်တော်တို့တွေဒီ local government နဲ့ပတ်သက်ပြီးတော့ဗောနော်ကျွန်တော်တို့တွေ theory ပိုင်းအရာရောဒီဒီနိုင်ငံကမှာရှိတဲ့စာတန်းတွေနှိုင်းယှဉ်ချက်တွေအရာရောတော်တော်ပြည့်စုံနေပြီဆိုတော့လက်ရှိမှာဆရာလုပ်ထားတဲ့ဒီဥပဒေစာတန်းတွေ့ရှိချက်လေးတွေကိုကျွန်တော်နည်းနည်းလေးပြန်ပြီးတော့မေးချင်ပါတယ်ဆရာဆိုတော့ကျွန်တော်တို့အခုဆရာရဲ့အဓိကကတော့ဆရာရဲ့ဥပဒေထဲမှာပါတဲ့မိကုံး6ချက်ပုံမှာအခြေခံပြီးတော့မေးချင်ပါတယ်ဆရာအမှောင်ဆုံးအနေနဲ့ဒေတာခံပြည်သူတွေရပါတော့ဘလို့ပုံစံဒီဒေတန္တရအုပ်ချုပ်ရေးတွေကိုလိုလားတဲ့လိုလားတာလဲပေါ့နော်ဟုတ်ကဲ့ပါဆရာအဲ့တော့ကျွန်တော်ဒီသုတေသနလုပ်ခဲ့တဲ့အချိန်မှာပေါ့ဗျာနော်ဟိုဒီပြည်နယ်တိုင်းတွေကိုပြည်နယ်နဲ့တိုင်းဒေတာတွေကိုကျွန်တော်ဟိုလည်းလည်းမြှပြီးလေ့လာလိုက်နော်လေ့လာလိုက်တဲ့လေ့လာလိုက်တဲ့ဟိုမှာဟိုတချို့ပြည်နယ်တွေဆိုပရိသတ်ဖြစ်နေတဲ့ဥမာကချင်လိုပြည်နယ်မျိုးတွေပါကိုယ်ဆက်ဆောင်လို့နေရာမျိုးတွေပါတချို့ကတော့ဖုန်းတွေပိုင်းနဲ့ပေးရတာပေါ့နော်တချို့ဒေတာတွေကတော့ဒါတလွတ်လပ်လပ်ကားကြီးလဲ follow မရအောင်တချို့ဟိုတိုင်းဒေတာကြီး၃ခုလောက်ကိုလည်းကျွန်တော်ရောက်ခဲ့အဲ့တော့ဘာတွေ့ရလဲဆိုရေပြရတော့ဥမာအဲ6ခုလောက်ကိုလေ့လာတဲ့အချိန်မှာဗျာဟိုဒေတာကနေကတော့ဘာပြောလဲသူက
ဝန်ဆောင်မှုတွေကောင်းစေတဲ့ကိစ္စဘယ်ပြည်နယ်ဘယ်တိုင်းရောက်ရောက်ဒီပြည်မီလက်စပ်ဘက်တဲ့ဟိုဒီရုံးဝန်ဆောင်မှုတွေလည်းဖြစ်ဖြစ်ဟိုပန်းချာတို့ကလေးကစားကွင်းတို့လိုကိစ္စမျိုးတွေလည်းဖြစ်ဖြစ်သူတို့ဒေသန္တရစီမံဖွံ့ဖြိုးမှုစီးပွားဖွံ့ဖြိုးမှုအတွက်အခွန်အောက်တွေကိုပြန်ပြီးမှဒီ infrastructure တွေမှာတုံးတာပဲဖြစ်ဖြစ်နော်ဟိုအခြေခံစောက်ဦးတွေကိုကောင်းအောင်လူတွေပညာပေးလုပ်ငန်းတွေမှာပို့ဟိုတုံးတာပဲဖြစ်ဒါမျိုးကတော့သူကကောင်းမွန်တဲ့ဝန်ဆောင်မှုတွေနော်အဲ့ဒီဟာမျိုးတွေရပြန်တယ်ဒီအခွန်အောက်ပေးရမှုနဲ့ထိုက်တန်တဲ့လူမှုစီးပွားဖွံ့ဖြိုးမှုစီမံနေလုံခြုံရေးစနစ်တွေကိုရေဘူးကလုံလားနေတယ်လို့ပြောလို့ရတယ်နော်ဆိုတော့ရောက်ခဲ့တဲ့ဒီနေ့တိုင်းဒါ6ခုမှာအဲ့ဒီခြေအားတွေမှာလည်းပြန်ဆွဲကြည့်ရတော့ဗျာဟို liberty လွတ်လပ်ခွင့်အခြေအနေရဆိုရင်တော့အနေထားရဆိုရင်တော့ဟိုလွတ်လပ်ခွင့်ဆိုတာတော့အကုန်ပါတာဗောဗျာမဲထဲခွင့်နေကိုလွတ်လပ်သားရှာခွင့်တူမီခွင့်နေဟိုနိုင်ငံရေးရပါပုံပြီးမှဟိုလွတ်လွတ်လပ်လပ်လုံနိုင်တဲ့ space တွေပါဒီအတွက်ရည်ရွယ်တည်ဆောက်တာမျိုးတို့လိုလားတဲ့ပုံစံမျိုးတွေဒါမျိုးတွေကြည့်ရင်တော့ဟိုစီရဲလွယ်ဒီ state institution တွေကိုဟိုစန့်ကျင်တဲ့ဓလေ့ဘုံနာစနစ်တွေတွင်ကျဲတဲ့ဘယ်ဖြစ်ဖြစ်ဒီ informal institution တွေကိုတွင်ကျဲတဲ့လူမျိုးစုတွေကတွေမှာတော့ဟို liberty ကိုလုံးလုံးကြီးတော့မဟုတ်ဘူး liberty နဲ့ဟိုလွတ်လပ်ခွင့်အနေထားရသူတို့ရဲ့ပြဌာန်းခွင့်တို့ဘာလို့ရကိုကြီးလွယ်တဲ့တိဆောက်မှုတွေတောင်းဆိုမှုမျိုးတွေတွေ့ရတာအဲ့ဒီဟာတော့ဒီခုနကျွန်တော်ပြောတဲ့ပြည်မနဲ့နည်းနည်းကွာတော့တဲ့စနစ်မျိုးတွေဖြစ်နိုင်ပါတယ်ပေါ့နော်လူတွေလူတော့လစ်ဘာတီကလည်းဒါဟိုဒီဒေတန်တို့ကအစိုးရတွေဒေတန်တို့ကကိုယ်ပိုင်အစိုးရတွေရဲ့ဒီကြောင်းလဲဖွံ့ဖြိုးမှုဟိုဖွံ့ဖြိုးတိုးတက်မှုဒီဟိုကြောင်းလဲပုံကိုကြည့်ရင်ဒါနောက်ပိုင်းမှာတော်တော်ခက်စားတဲ့အယူအဆဖြစ်တယ်ဟိုလွတ်လပ်ခွင့်လွတ်လပ်သာရှာမိခွင့်နေလွတ်လပ်သာတည်ရှိခွင့်နေမဲပေးခွင့်နေဟိုလွတ်လပ်သာစီမံခွင့်နေဒါမျိုးတွေကဟိုလစ်ဘာတီအတွက်ဒါအခြေခံလို့တော့ပြောလို့ရတယ်အဲ့တော့ဟိုရေဘူးကတော့ဝန်ဆောင်မှုတွေလိုချင်တာတော့မှန်တယ်ဒါပေမဲ့ဟိုအယူဆပိုင်းမှာမတူဘူးပေါ့နော်စီနယ်နဲ့ပြည်မကြတယ်ဒါပေမဲ့အသေးစိတ်တော့ဖတ်လေ့လာလာပြီးတော့အများကြီးရှိပါတယ်ဟုတ်ကဲ့